အားလုံးပဲမင်္ဂလာပါ Mind TV မြန်မာမှာပြန်လည်ကြိုဆိုပါရစေ။ကျွန်တော်ကတော့ရောအီဒီပါ။ဟုတ်ကဲ့ပါကျွန်တော်တို့ဒီနေ့18ရက်နေ့ညခင်ပိုင်းအစီအစဉ်လေးပေါ့နော်။ညခင်ပိုင်းအစီအစဉ်လေးဆိုတော့သတင်းတွေပဲထုံးစံတိုင်းပြောတာပေါ့နော်။ပြီးတော့ဟိုတနေ့ကတော့မောင်မောင်ပြောရတယ်ပေါ့နော်ကျွန်တော်တို့ဘင်္ဂလားဒေ့ရှ်ကနေပြီးတော့မှအဲဆက်လေးနဲ့ပြန်တင်သွားပြီးပြန်လေတဲ့ကန်ချတယ်ဆိုတဲ့ကိစ္စပေါ့နော်။အဲကိစ္စတွေကိုမောင်မောင်ကသတင်းတွေဘယ်လိုရထားလဲတော့မသိဘူးဖြစ်နိုင်ခြေလေးရှိတယ်ပေါ့နော်အဲအဲ့ဒါလေးကိုလည်း reaction လေးနည်းနည်းသုံးသပ်ဖို့ရှိတယ်ပေါ့နော်တော့တော့ဆယ်ကျွန်တော်တို့သတင်းလေးတွေအရင်နားဆွံ့ကြည့်အောင်ဟုတ်ကဲ့သတင်းလေးတွေဆိုတော့ကျွန်တော်တို့မိုးကုံမြို့ပေါ်မှာပေါ့နော်မိုးကုံမြို့ပေါ်မှာတက်ဆွဲထားတဲ့အဲဂျပန်စစ်ကောင်စီတပ်ဖွဲ့ဝင်အားလုံးဇူလိုင်လ14ရက်နေ့ကလေးကမိုးမိတ်မြို့ပေါ်ကနေထွက်ပြေးသွားပါပြီတဲ့မရှိတော့ပါဘူးနော်အလားတူပဲပေါ့ဒီနေ့ဗီဒီယိုဖိုင်လေးကျွန်တော်ဟိုမှာကျွန်တော် ET channel မှာတင်ထားတယ် Telegram မှာအဲ့မှာပါတယ်ဆိုတော့ကျွန်တော်တို့ဖះမိုးမိုးကုတ်မိုးကုတ်အရှိပိုင်းပေါ့နော်ဖះကုန်းပေါ်ကနေပြီးတော့ခွေးပြေးပေါ့ပြီးပြေးနေရတဲ့ဟာလေးအဲ့ဒါပြည်သူတယောက်ကလှမ်းပြီးရိုက်ရတာ zoom ဆွဲပြီးတော့ကျွန်တော်ရှည်ချင်တာကအဲ့လိုပေါ့နော်အဲ့ခွေးပြေးပေါ့ပြီးပြေးရတာပေါ့နော်အဲ14ရက်နေ့ကအဲ့ဒါထွက်ပြေးသွားပြီးအခုခါမှာအာ TNL ရဲတပ်ဖွဲ့ကမြို့ကိုလုံခြုံရေးယူထားတယ်မြို့ထဲမှာစစ်တပ်မရှိတော့ပါဘူးမြို့ထဲမှာစစ်တပ်မရှိတော့ရင်ဒီမြို့ကိုရယူပေါ့နော်အဲ့အကုန်ထွက်ပြေးတာတဲ့နော်ကိုဆိုးလူရဲတွေဖြစ်မှာဆိုလို့ TNL က TNL ရဲတွေကမြို့ကိုပတ်ပြီးလုံခြုံရေးယူထားပြေးတယ်မိုက်တယ်နော်သူတို့ကတခါတည်းအုပ်ချုပ်ရေးပါတခါတည်းတိဆောက်ပြီးတော့မှာနော်မြို့ရဲ့လုံခြုံရေးအတွက်ပါအဲ့လှုပ်ဖို့အတွက်ကိုတခါတည်းရဲတပ်ဖွဲ့ပါနော်လုံခြုံရေးအတွက်ရဲတပ်ဖွဲ့ကပါလာတယ်နော်အဲ့ဒီလိုမျိုးစနစ်ကြရတယ်ပေါ့နော်ဒီလိုမျိုးစနစ်ကြရမြို့တစ်ခုကိုသိမ်းမယ်ဆိုလို့ရှိရင်အဲ့မြို့ကိုအရိုးတွေဘလူးစီမံခန့်ခွဲမလဲဆိုတော့သူကစီမံချက်ပါလာပြီးသားပေါ့နော်အဲဒါကြောင့်ဒီကနေ့အတိုင်းသားတွေရဲ့အလုပ်ဆောင်ချက်တွေကိုကျွန်တော်တို့အခြားဖွဲ့တွေအတူယူတင်ပါတယ်နော်ကျွန်တော်မြို့သိမ်းလိုက်ရုံနဲ့မရအောင်မြို့ကိုစီမံခန့်ခွဲဖို့ကျွန်တော်တို့စီမံချက်တွေအရင်ဆုံးလုပ်ထားအရိုးဒီမြို့ကိုတိုင်မယ်တိုင်နိုင်တိုင်ဒီမြို့ကိုတိုင်မယ်ဒီမြို့သိမ်းနိုင်တယ်သိမ်းနိုင်ချင်ရှိတယ်အဲဒါဆိုလို့ရှိရင်ဒီမြို့ကိုအရိုးဘလူးဒီမြို့ကိုဟိုပေါ့နော်အချမ်းဖက်ကိစ္စမျိုးတွေခိုးဆိုးလူရဲတွေမရှိအောင်အဲဘလူးမျိုးလုံးလုံးကြီးယူမလဲဆိုတဲ့စီမံချက်တွေထားတင်တယ်အဲလက်နက်ရှိလို့မြို့ဝင်သိမ်းလိုက်ပြီးတော့မှဟိုမကူမကားနဲ့ဘာလို့လို့ပါကန်မသိမြို့ကြီးကကိုယ့်လက်ထဲရောက်နေပြီးတော့အဲဒီလိုအခြေအနေမျိုးဆိုရင်မကောင်းဘူးပေါ့နော်အဲတော့အစကတည်းကစီမံချက်ရှိနေရတယ်အဲအနောက်ရောက်ယူနီဖောင်းဝတ်ထားတဲ့ TNL ရဲတပ်ဖွဲ့တွေကကားတွေစိုက်ကယ်တွေနဲ့ကင်းလှည့်နေတယ်တဲ့မြို့ထဲမှာပေါ့နော်ဒါအချမ်းဖတ်စစ်ကောင်စီတပ်ဖွဲ့ဝင်တွေကမိုးမိတ်မြို့နဲ့နှစ်မိုင်အကွာမြို့ပြင်မှာရှိတဲ့စကက27နော်ခါလာရနှစ်နှစ်သုံးလုံးကသွားပြီးပူးပေါင်းနေကြပြီတဲ့အဲ့ဒီတရင်များကို TNL ကဆက်တိုက်နေတယ်တဲ့နော်ဆက်တိုက်နေတယ်အဲ့တော့အချမ်းဖတ်စစ်ကောင်စီကတော့ထုံးစံတိုင်းသူ့ရဲ့အနိုင်ကျင့်လို့ရတဲ့လေကြောင်းပေါ့ဗျာနော်အနိုင်ကျင့်လို့ရတဲ့လေကြောင်းနဲ့တိုက်နေတာပေါ့နော်အဲ့တော့မိုးမွေးမျိုးပေါ်မှာရှိတဲ့အချမ်းဖတ်စစ်ကောင်စီတပ်စခန်းတွေကို KIA ဦးဆောင်တဲ့တော်လိုင်းတပ်ဖွဲ့တွေက2024ခုနှစ်ဇန်နဝါရီလမှာထိုးစစ်ဆင်တိုက်ခိုက်ခဲ့ပြီးတော့မှအချမ်းဖတ်စစ်ကောင်စီတပ်စခန်းကိုလည်းသိမ်းပိုက်နိုင်ခဲ့တယ်သို့တော့နောက်ပိုင်းမှာထိုးစစ်ရက်ပြီးတော့ပြန်လည်ဆုတ်ခွာခဲ့တာပေါ့နော်အခု TNL သိမ်းလိုက်တဲ့အချိန်မှာတော့ဒါမိုးမိတ်ကမခံနိုင်တော့ဘူးပေါ့နော်ပထမအဲပြောရလို့ရှင်ပထမစစ်ပွဲမှာလည်းသူတို့တွေစစ်ပန်းလာတာလည်းပါတာပေါ့နော်စစ်ပန်းလာတယ်လည်းပါတယ်တော့နောက်တစ်ခုကအဲကချင်ပြည်နယ်ကပို့ပြီးတော့မှဒီ KIA အတွက်ပို့အရေးကြီးတဲ့အတွက်ကြောင့်မလို့ကချင်ပြည်နယ်စစ်မျက်နှာကိုဦးစားပေးလှုပ်လိုက်တဲ့သဘောရှိတာပေါ့နော်ထိုးစစ်ကိုအပြင်းထန်ဆင်မယ်ဆိုရင်တော့မိုးမိတ်က KIA တိုက်လဲရပါတယ်နော်ဘာပဲဖြစ်ပြောကျွန်တော်တို့တိုင်းသားတွေလည်းຢ່າပြီးတာပဲเนาะပြီးတာမင်းအောင်လိုက်မရှိရင်ပြီးတာပဲเนาะမင်းအောင်လိုက်တက်တယ်ပြုတ်ပြုတ်ပြုတ်ရင်ပြီးတာဟုတ်ကဲ့နောက်တစ်ခုကတော့လူယုံမာတွေအကြောင်းပေါ့ဗျာเนาะလူယုံမာတွေကဘယ်လိုလူယုံမာလုံးလဲဆိုတော့စစ်မှုရန်ဥတွေအကြောင်းပေါ့เนาะစစ်တင်တက်နေရတဲ့အသက်20လူငယ်ထွက်ပြေးလို့ဆိုပြီးအသက်ခံရရเนาะအသက်ခံရမိဘဘလောက်ရင်ကျုံနောက်ထပ်လာပြီဟိုတလောကလည်းတက်ရောက်เนาะဟိုတလောကလည်းတက်ရောက်เนาะအခုနောက်ထပ်တက်ရောက်ဒါကဗမာလဲဆိုတော့ AR တိုင်းမော်လမြိုင်ကျွန်းမြို့နယ်ကျွန်းတစ်ကျွေးရွာကအသက်20ရွယ်ကိုဝေရန်ထက်ကိုတဲ့နော်စစ်မှုတန်းတန်းတန်းကနေထွက်ပြေးလို့ဆိုပြီးရဲ့စစ်တပ်ကတနက်နဲ့ပြစ်တက်ခဲ့ကြအောင်နဲ့အဆိုပါလူငယ်နဲ့နှိစက်သူတွေထံကနေတည်ရတယ်โอเคတွားပြီဗျာမိဘတော့ရင်ကျိုးပြီပေါ့နော်မိဘတော့ရင်ကျိုးပြီပေါ့ဖမ်းမော်ရောက်အောင်ဖမ်းမော်ဘာလို့ပြစ်တက်မှာတော့နော်လုံချင်းတိုင်းကိုလုံနေရနော်အဲ့ဒါကြောင့်စစ်အာဏာရှင်ကလေဒီကောင်မဒီကောင်အပေါ်မှာဒီကောင်ဘလောက်ကောင်းအောင်ပဲနေနေနော်ဆက်ရလာရှင်ဆိုတဲ့ဟာဒီကောင်တွေက
ဘာအရေးချင်းမှမရှိဘူးအောက်ခြေကိုဘာမှမထိန်သိမ်းနိုင်တဲ့ကောင်းနေနော်ဘာဥပဒေမှမရှိဘူးအဲ့လွတ်ထားတာပေါ့ဗျာနော်လွတ်ထားတာဒါတွေကဒီစစ်အာဏာရှင်လက်ထက်မှာကျွန်တော်တို့ဒီစစ်တင်တန်းပေါ့နော်စစ်တင်တန်းမှာအဲ့လိုအကြောင်းမျိုးမျိုးနဲ့အဲစုဆောင်ရေးအဲစစ်တဲကိုတုတ်သွင်းခံရတဲ့လူတွေပေါ့နော်တည်ဝတဲ့လူတွေအများကြီးပဲတင်တန်းမှာနော်ဒါတွေအပြောက်တွေပဲနော်အများကြီးပဲရှိတယ်ခုမှမဟုတ်ဒါဒီဘက်ကရောက်လာတဲ့အခါကျတော့ပေါ်လာတာပေါ့နော်ပေါ်လာတာပေါ့အဲ့တော့စစ်မှုထမ်းဥတွေကြောင့်လည်းစစ်တပ်နဲ့တက်နေတဲ့လူငယ်အများစုကကိုယ်စိတ်ဆန္ဒမပါပဲစစ်တပ်နဲ့သူ့ရဲ့လက်ဝေခံအုပ်ချုပ်ရေးမှုတွေရဲ့ဖိအားတွေကြောင့်စစ်တပ်ထဲကိုရောက်နေကြတာဖြစ်ပါတယ်တဲ့အဲ့တော့ကိုဝီရန်ထက်ကိုတင်တန်းတက်နေရဲဆိုပြီးထင်ထားတာတဲ့ဇူလိုင်19ရက်14ရက်နေ့ကမှတဲ့နာရီးလုတ်ပြီးတော့သူ့မိသားစုတွေကိုအကြောင်းကြားတယ်တဲ့တင်တန်းမှာထွက်ပြေးလို့တနက်နဲ့ပြစ်လိုက်တာလက်လုံသွားကြောင်းပြောလို့ရလားအဲ့လိုမျိုးအဲ့လိုပြောလို့ရလားကျွန်တော်ဒီကောင်တွေကမဟုတ်ဘူးညာเนาะဒီကောင်တွေကကျွန်တော်ဒီညမှာပြောလို့မကောင်းဘူးညာเนาะထားပါတော့လက်လွန်သွားတယ်เนาะအဲဝေယံနဲ့ကိုဝေယံနဲ့ဒီဆက်တဲ့သူတယောက်ကပြောတယ်ပေါ့เนาะအဲ့တော့ ARE တိုင်းကမြို့နေတော့အာနာသိန်းဆက်တက်ကခြေရောအုပ်ချုပ်ရေးမှုတွေနဲ့ပေါင်းပြီးစစ်မှုထမ်းဥတွေကိုအကြောင်းပြပြီးဒေသခံတွေကိုချိန်ချောင်းငွေညှိပြုတ်လို့နေတယ်လို့တဲ့သူတို့နဲ့အဆင်မပြေတဲ့ဒေသခံတွေကိုစစ်မှုထမ်းဥတွေနဲ့ဂိုင်းပေါက်ပြီးပေါ်တာဆွဲခေါ်ဆောင်သွားရတယ်ရှိနေတယ်လို့အဆိုပါသတင်းရပ်ကွက်ကသိရပါတယ်အဲ့ဒါလည်းဟုတ်တာပဲဟုတ်တယ်တို့နဲ့အဆင်ပြေသူတို့ပတ်သက်မပေးနိုင်ဘူးဆိုလို့ရှိရင်ဒါစစ်မှုထမ်းဥတွေကပါချင်းချောက်เสียလက်နက်တစ်ခုဖြစ်လာတယ်ဟမ်ဘာမှမခိုင်မြဲပဲနဲ့ကျွန်တော်တို့ဟိုတိုင်းပြည်အုပ်ချုပ်နေတဲ့ခိုင်မာတဲ့ဥတွေတည်းကဘာမှမရှိသေးပဲနဲ့စီးနှောင်ထားတဲ့ဥတွေတည်းကဘာမှမရှိသေးပဲနဲ့ဗစက်ကထင်အောင်မြင်တာထင်အောင်မြင်တာဥတွေထုတ်ပြီးတော့မှစစ်မှုထမ်းဥတွေလူမရှိတော့ဘူးလေလူမရှိတော့ပြည်သူကိုဒါတက်တက်ပြည်သူကိုတေရင်းနဲ့ပို့ခေါ်တာခေါ်တော့ဟိုလက်ဘူးတိုက်ပြီးတော့မှအပြေးတစ်ပိုင်းပေါ့နော်လက်ဘူးတိုက်ပြီးအပြေးတစ်ပိုင်းခေါ်ရတာခေါ်တဲ့အခါကျတော့သူတို့ရဲ့စီမံမှု management တွေကမခိုင်ပါဘူးညာနော်ဟိုအောက်ခြေကိုကောင်းကောင်းထိန်းကွပ်နိုင်တဲ့အနေအထားမျိုးမရှိဘူးအဲ့တော့ဒီဟာကြီးကကျွန်တော်တို့ပြည်သူတွေကိုချိန်ချောက်เสียရတခုဖြစ်လာတယ်ငွေညှစ်เสียရတခုဖြစ်လာဒီကောင်တွေလက်ထက်မှာလေဒီကောင်တွေထုတ်လိုက်သမျှအမိန့်မှန်သမျှကပြည်သူတွေပေါ့ဒုက္ခပဲရောက်တာကောင်းကျိုးတစ်ခုမှမပေးဘူးတော်နေရတသက်လုံးကောင်းကျိုးမပေးဘူးเนาะအဲ့စစ်အာဏာရှင်လက်ထက်မှာကောင်းကျိုးပေးတဲ့ဒီကောင်တွေဒီကောင်တွေပြဋ္ဌာန်းလိုက်တဲ့ဒီကောင်တွေထုတ်လိုက်တဲ့ဥတွေဘယ်ရရှိလဲထုတ်ပြရမှာဒီကောင်တွေညွှန်ကြားလိုက်တဲ့ဟာတသက်လုံးမရှိတာအဲ့ဒီကောင်တွေညွှန်ကြားလိုက်တဲ့ဟာမှန်သမျှကပြည်သူပေါ်ကဂုဏ်သွေးဆုပ်ဖို့ပြည်သူကိုချိန်ချောက်ဖို့ပြည်သူကိုငွေညှစ်ဖို့အဲ့ဒီလိုမျိုးတွေလုပ်ပိုင်ခွင့်ရဖို့ပဲဒီကောင်တွေကထုတ်လိုက်တဲ့ဥတွေတည်းကြီးပဲဒါပဲအတူတူပဲတသက်လုံးအဲ့တိုင်းပဲအဲ့တော့အဲ့ဒါတွေဒီလိုမျိုးပေါ့နော်ဒီလိုမျိုးအခုလိုမျိုးအဲကျွန်တော်တို့ကိစ္စမျိုးတွေကလွတ်မြောက်အောင်လို့တော်လိုင်းကြီးလုံနေတယ်ဆိုတာကိုပြည်သူတွေလည်းနားလည်စေချင်တယ်အဲ့ဒီပုံမှာလည်းကိုတက်နိုင်တဲ့ဘက်ကဝင်ပါစေချင်တယ်ဒီကောင်ကိုကျွန်တော်တို့အပီးဖြုတ်มาရမယ်ဒီကောင်အပီးဖြုတ်ဒီစနေကြီးကိုဒီကောင်นี่ကင်ဆွဲလာတဲ့နှစ်80ကင်ဆွဲထားတဲ့ဒီကောင်นี่ဒီစနေကြီးကိုကျွန်တော်တို့အပီးဖြုတ်มาရမယ်အဲ့ပြည်သူတွေရှင်းရှင်းလင်းသိဖို့လိုတယ်ဗျမသိရင်ဒီကိစ္စမျိုးတွေထပ်ဖြစ်လာအောင်ပါเนาะနောက်အခုဘယ်နှယောက်ရှိနေပြီလဲမသိဘူးเนาะကျွန်တော်တို့တည်နေတာဒါအခုကတင်တန်းချောင်းမှာတည်ရเนาะအဲ့ပွဲမှာတည်တဲ့ကောင်တွေလည်းအများကြီးပဲအများကြီးဟိုတနေ့ကဆိုလို့ရှိရင်ငငယ်ပဲရှိပါသေးတယ်နော်အဲမရေအတိုက်ပွဲလားမသိဘူးနော်မရေအတိုက်ပွဲမှာလားမသိဘူးဗီဒီယိုဖိုင်လေးတွေအောင်နဲ့မင်းကိုမင်းကောင်တွေကထားသွားတာလားတဲ့အဲဟိုကလဲနေလဲခွေခွေလေးပေါ့ဗျာအဲ့မှာဟိုတောက်တဲ့ဝတ်ဆောင်နဲ့ဟုတ်ကဲ့ဟိုကကျွန်တော်မှလည်းတန်ရရတာတွေးနေတယ်ပေါ့ဟုတ်ကဲ့ကျွန်တော်ပြစ်ထားခဲ့ကြတယ်အဲ့ဆိုမင်းတနက်ကောတနက်ကျတော့ယူသွားတယ်ကဲကဲကျင်ဘလောက်မှရိုင်းလဲလူအသက်တဲ့ဒီတနက်ကအရေးကြီးသလားအရေးကြီးကြီးသလားဒါမှမဟုတ်ဒီကောင်တွေအတွက်အရေးကြီးတယ်ဒီမင်းအွန်လိုင်းကိုဆက်တဲ့အတွက်တနက်ကအရေးကြီးလူအသက်ကအရေးကြီးအဲ့ဒါအဖြေပဲနော်ဒီကောင်တွေမှာလေရာထူးတိုးတယ်ဆိုတာဘယ်လိုတိုးတယ်မှလဲရန်သူလက်နဲ့ဥကတလက်ရတယ်နှစ်လက်ရတယ်မှာကျွန်တော်တို့တီးတွင်းမှုဖြစ်လို့ဆိုမယ်အဲ့ကောင်အဲ့အရှင်တန်းသွားတာရလာတဲ့ကောင်အဲ့ကောင်ရာထူးတိုးတယ်အရာရှိဆိုလဲအရာရှိရာထူးတိုးတယ်ရာထူးတိုးမြန်တယ်တနက်ရတယ်ကောင်နဲ့ရာထူးတိုးတယ်ဒါမျိုးအဲလူကအသက်ရှင်လာတယ်ပေါ့မတော်တဆဒီတနက်ကကျွန်တော်တို့ဒီတိုက်ပွဲကြားထဲမှာပေါ့ဗျာတနက်ကိုပြန်မယူနိုင်တော့ဘူးတနက်ကအကြောင်းမျိုးမျိုးကြောင့်ရန်သူလက်ထဲမှာကြံခဲ့တယ်လူကတော့ကိုလို့ယုံလာတယ်အဲ့ဒီကောင်တန်လဲရောက်လဲရောက်ကအဲ့ကောင်အရေးယူခံရတယ်တနက်ပြန်ပါမလားတို့အသက်တောင်မှလူကြီးပြေးလာတဲ့ကိစ္စကိုတနက်ပြန်ပါမလားတို့ဟိုရောက်တော့အရေးယူခံရတယ်နော်ဒါမျိုးတွေညာစစ်တပ်ကလူပါဝါတာနော်အဲ့ဒါမျိုးအဲ့တော့သူတို့အချင်းချင်းတော့ဗျာသူတို့အချင်းချင်းတော့အသက်ကိုတန်ဖို့မထားဘူးကျွန်တော်ပြည်သူဆိုပြည်သူတွေဆိုအဝေးကြီးပဲခင်ဗျားတို့ယုံမနေကြနိုင်နော်ဘောမတွေကိုမင်းတို့ကောင်တွေယုံမနေကြနိုင်သိလားမင်းတို့ယုံမနေနဲ့မင်းတို့ကိုအဲ့မင်းအွန်လိုင်းတို့အုပ်စုကခေါင်းထဲမှာမရှိတာ
เมนูไอออนี่ลูกเมนูตัวอ๋อเมนูอ๋อเวนี่ลูกเมนูลูกบีดาเมนูตุกะกะอ๋อเวนี่ลูกเมนูตู้ตู้ใส่แท้มาญูญินแน่ตะนี่ใส่ลูกไม่จ่าได้ตะนี่เมนูตะตะลงเมนูอ๋อท่าแล้วเมนูญัดหาบ่มาจิอยู่เนาะเมนูเพี้ยนมาดีกองนี่ก็เอาตันซาหลูยุ่มมาตะโคจะโบดิเนาะอ๋อเอาล่ะสิเดเนาะอ๋อกูก็อะตะขันไล่ย่าอยู่ว่ะเนาะอะตะขันไล่ย่าอยู่ ดาวโหเนี่ยบิวฟายนี่มาสู้กูดิ PDF ก็ยีเลตอดอ่ะงั้นไม่อยากไปยีถ่าตอดละโหก็โหก็แลจริงๆนานๆว่าเว้ยเราดิ PDF นี่ก็เลยปุ้ยพี่โหมาปอมปุ้ยพี่โหมายีได้เราไอ้เมียนกวินเมียนใส่ไม่ก้าวอยากดีนะดาดิโหลเมียนกวินนี่ก็เมียนนี่แหละไอ้บอมาสู้ได้หาเลยนามเลยดิอู้เฉยนี่ตรุเท่าขันนี่เนี่ยหลูนี่เนี่ยตบอเตียวตรุนามเลยดิตบอท้าดิโหนามเลยดิอู้เฉยนี่นามเลยดิ กูเนี่ยสิทธิ์ดีอ่ะดีรู้ส่วนเองงารู้กูสู้บลูโดมเลยสู้ได้หาเมียตรุไม่ตุยอะกูเลยออนี่จ้าล่ะเว้ยตรุบ้ามากากว่าไม่ไปไหนตรุว่าตรุฉิโลล่ะญัสิสงไม่มีเช่นสิตะก็ฉิโลยาบาเลยสิตะก็ฉิโลยาได้แต่มรงหาไอ้ตามมีดีมาปิดูฉิกขันเนี่ยอภิสิทธิ์เตียกว่าอ๋อปิดูฉิกขันอภิสิทธิ์เตียดังแม้โดนနိုင်ငံมาแต่มรงหาปิดูมงคันเนี่ยอภิสิทธิ์เตียဖြစ်နေအဲ့ဒါမင်းတို့ကွဲပြားသိဖို့လိုတယ် မင်းတို့ကတမ်းမတော်ကိုချက်တာအဲ့တမ်းမတော်ကိုမင်းတို့ချက်တဲ့တမ်းမတော်ကိုအုပ်စိုးထားတဲ့ကောင်လည်းလူယုံပါတယ်အဲ့ဒါမင်းတို့သိဖို့လိုတယ်မင်းတို့ကတမ်းမတော်ချက်တယ်တမ်းမတော်ချက်တယ်အေးတမ်းမတော်ချက်တဲ့ကောင်အဲ့တမ်းမတော်ကိုအုပ်စိုးထားတဲ့လူယုံပါတယ်ကိုဖယ်ပြီးချက်ဒါကိုပြောချင်တာနော်ဟောအကြမ်းဖက်စစ်ကောင်စီအမှန်ကစစ်စင်ကိုကဲမှုဌာနချုပ်တည်ရှိရရခိုင်ပြည်နယ်တောင်ကုန်းမြို့
เนาะแล้วอารักขาตัตวะตันด้วยกูยาตัวเลยอารักขาตัตวะแล้วไม่เนวเนาะไม่เนวเนาะตันด้วยยาวอะไรเนาะแล้วกูลาออกมาตะเรียนอ่ะสิดีไอ้ตันด้วยมาถ้าประสานนี่อายยามเนี่ยวะล่ะเนาะแล้วแทมินอซออูนี่ตองกุมาแบนนี่ท้องสันไดมอမျိုးเด้มาบ่เนาะမျိုးเด้กูเนียอยู่ดาบ่เนาะอ่อเอทูซิกกูคู่กันไข่มาเปลี่ยนเส้นนี่แหละอัตราไอต่าอเมียนนี่อซออูนี่มาสไนเปอร์ตัวนี้ชื่อเลยเลยจ้าเลยบ่เนาะอ่อถ้าก็ตูตันด้วยมาเนียอยู่ได้เฉยนี่บ่เนาะไอ้ตันด้วยมาอ๋อซอรี่ซอรี่ตองกุมาบ่เนาะตองกุมาอ่อค่าสักค่างาเพียงตองกุมาก็ค่ามายางาลีลี346ดูชื่อเลยเนาะนอกจากสักค่างาอปาวินดากะซะเนาะสิทธิ์ฤดากะซะบ่เนาะอันนับปะคะจ้าวผิวตะญะวรีไอ้นี่เนี่ยฤดูတော့ถ้าเอก็เพชรตอกไปสู่ท่าได้สู่ได้อาจารย์คนเนี่ยนี่ก็ทุบเปลี่ยนท่าได้บ่เนาะตันเราตองกุ้งมิ้วมาတော့ลูยีตะเต็งตะตองจ่อชื่อเลยบ่เนาะตะเต็งตะตองจ่อชื่อเลย25อย่างไงเนาะเรามิ้วเปียลูยีบ่ตะพี่ๆเนี่ยတော့ตองกุ้งกูซင်းลาอยู่บ่เนาะโอเคนอกจากตะเต็งตะคู่ก็တော့ยงมะตัดเนี่ยยงมะถั่วเว้ยยงตัดไล่ได้อะคือว่าถ่องจ้าတော့เบ้ตรุอ่ะตัดมาบ่ตรุอ่ะยงตัดมาบ่ตรุอ่ะมาเตียย่าล่ะโอ้มาเตียย่าได้เนี่ยมาโอ้เนาะอะแล้วอะคืออ่ะเนนวาอ่ะอ้าหลုံนี่เนนวาอ่ะเนนวาတော့อะคืออัมบัสสุไปถ่องได้ยောက်တော့อะอะบาเลยสุတော့งวยแจ้ติ้งบ้องเนาะติ้งบ้องติ้งบ้อง4000จုံอล้วยทั้งซาลงหมู่เนี่ยญาติနိုင်ငံญากုံตวยหมู่บันเยอู้ส่องหญุญจายหมู่ดอเกดีဒါမင်းအောင်နိုင်အုပ်စုကဖမ်းလိုက်တယ်ပေါ့နော်ဂျန်ဖတ်စစ်ကောင်စနေရနေ့ကဖမ်းတာပေါ့နော်ဥဆောင်ညီကြမျိုးတော်ကြီးဒီကိုဖမ်းစီဖမ်းစီလိုက်တယ်အဲငွေကြေးတိမ်ပေါင်း4000ကျော်ပေါ့နော်အဲညီမြသောနိုင်အာမဲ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 မြန်မာငွေမဟုတ်ဘူးနော်အမဲကျွန်တော်မအောက်မှာတည်င်းကမပါလာမြန်မာငွေမဟုတ်ဘူးအဲကျွန်တော်ကမြန်မာငွေဆိုလို့ငွေကြေးတိမ်ပေါင်း4000ကျော်ဆိုမြန်မာငွေကဘာမှမဟုတ်ပါဘူးနော်ဘယ်ဟုတ်မလဲမြန်မာငွေနဲ့ညီမြသောနိုင်ငံသားငွေတဲ့အဲလိုအဲ့လိုနော်တကိုးဆိုတော့တကိုးရှိရတကိုးလာတာမဆမ်းပါဘူးနော်တကိုးရှိရတဝက်လူတာပေါ့ဗျာအဲ့တော့ဟိုသူကလည်းငွေကြက်သိန်း4000ကျော်နဲ့ညီမြတဲ့နိုင်ငံသားငွေဆိုတော့လေဟိုကနိုင်ငံသားငွေကခန်းနေပြီးခန်းတော့စီစစ်ပြီလေစီစစ်ပြီလေစီစစ်ပြီဟိုချစ်ကုတ်ပြီးတော့ရတဲ့နေရာလိုက်နှိုက်ထုတ်တဲ့အခါကျတော့ဒါတွေကပေါ်လာတာပေါ့နော်အဲအစဉ်ပြေတဲ့အချိန်နေဆိုလို့ရှိရင်တော့ဒါတွေကမပေါ်တော့ဘူးနော်မပေါ်တော့ဘူးအဲ့တော့ပေါ်သွားတော့တကိုးရှိရတဝက်လူတဝက်ကိုမိသွားတော့ပေါ့ဗျာအခုတဝက်ထောင်ကြတော့မယ်ပေါ့နော်နာမည်လေးမှတ်ထားလိုက်ပါဦးမယ်ဒေါ်ကီတီနောက်တစ်ခုကတော့ရေနံနဲ့သဘာဝတန့်ွေတွေရခိုင်အဲရခိုင်ကမ်းလုံပေါ့နော်ရခိုင်ကမ်းလုံကအများဆုံးထွက်ရှိပြီးတရုတ်နိုင်ငံကိုရောင်းစားထားတာတဲ့နော်အဲတရရနေနေဟိုဟာနောက်တစ်ခုကတော့အကြံဖတ်စစ်ကောင်စီရဲ့နော်
ရင်းနှံတဲ့တဘာဝတံငွေရှာဖွေရေးမှာရခိုင်ကမ်းတော့မပါတော့ဘူးတဲ့เนาะအဲ့အစည်းအဝေးမှာသူတို့တွေပြောတဲ့နေရာမှာသိရတာပေါ့เนาะအရင်းနှံတဲ့တဘာဝတံငွေကိုရခိုင်ကမ်းလုံဒေသကအများဆုံးထွက်ပြီးလက်ရှိမှာတရုတ်နိုင်ငံကိုရောက်စားလာတာပါတဲ့เนาะအဲ့တော့သူတို့ဒီအစည်းအဝေးလုပ်တယ်ပေါ့ဗျာเนาะကမ်းလုံစီမံကိန်းနဲ့ကုန်းတွင်းလုပ်ကွက်များရင်းနှံတဲ့တဘာဝတံငွေတိုးတက်ရှာဖွေလုပ်နိုင်လုပ်ငန်းညှိနှိုင်းအစည်းအဝေးကို18ရက်နေ့ကလုပ်တာရန်ကုန်တိုင်းမြန်မာရင်းနှံတဲ့တဘာဝတံငွေလုပ်ငန်းအောက်မြန်မာပြည်ယုံကွဲစိမ့်လက်နေမှာကျင်းပခဲ့တယ်เนาะအဲ့ဒီမှာလုပ်တဲ့အစည်းအဝေးမှာဒီကျွန်တော်တို့ရခိုင်ကမ်းလုံရခိုင်ဒေသကရေနံနဲ့တဘာဝတံငွေရှာဖွေစီမံကိန်းတွေမပါတော့ဆွေးနွေးတဲ့အာဂျင်နာမှာပေါ့နော်မပါတော့ဆိုတော့ဒါဆိုရင်သူတို့လက်လွတ်လိုက်ပြီဆိုတဲ့သဘောပေါ့နော်လက်လွတ်လိုက်ရတော့မယ်ဆိုတဲ့သဘောပေါ့နော်အဲ့ဒါကြောင့်ခုနကျွန်တော်အထက်မှာပြောခဲ့တယ်လို့ပဲကျွန်တော်အာရကတက်တော်ကဟိုတယ်စုံနေလေးရတယ်ကမ်းလုံရေနံနေလေးရတယ်အဲ့ဒီမှာမြန်မာနိုင်ငံမှာ5ဘီလီယံကျော်တယ်နော်မြန်မာနိုင်ငံမှာဒီဟိုမြန်မာနိုင်ငံမဟုတ်ပါဘူးရခိုင်ဒေသမှာရခိုင်ဒေသမှာတရုတ်ရဲ့ရင်းနှီးမြှုပ်နှံမှုကနော်နောက်တစ်ခုကတော့ကျွန်တော်တို့ကွင်းကောက်မြို့တက်တက်ကငါးမှာစစ်မှုထမ်းတက်ရောက်နေတဲ့စစ်မှုထမ်းတင်တဲ့တက်ရောက်နေတဲ့တင်တန်းသားပိုင်ငွေတို့တဲ့အချမ်းဘတ်စစ်ကောင်စီကတိတ်ထားပြီးလက်ဝဲတွင်ငွေကြေးထပ်မှတွေ့ရှိပါကအချုပ်ချမယ်တဲ့နော်ဟုတ်တယ်ဟုတ်တယ်မကင်ရအောင်အဲ့စစ်တပ်ထဲမှာရှိနေအဲ့ဒီကောင်တွေကလေအခုအိမ်ကနေပြီးတော့စစ်တပ်ထဲဝင်သွားတဲ့ကောင်တွေစစ်တပ်ထဲဝင်သွားတဲ့ကောင်တွေအိမ်ကနေပြီးတော့မှဟာနာယီလေးတွေနာယီလေးတွေပတ်စံတွေအဲ့လိုပေါ့နော်လက်ဝဲလက်စားလေးတွေတချို့ဆိုလက်စွပ်လေးတွေဘာလေးတွေရှိတာပေါ့နော်အဲ့လိုမျိုးလေးပါသွားတယ်ပေါ့နော်ပါသွားရင်ဟိုကောင်တွေကအရှူဆောင်အိမ်မာတွေကဖြုတ်တာပက်ဆံဘလောက်ပါဖြုတ်ထုတ်ထုတ်အဲ့မင်းတို့ကပက်ဆံမကန်ရအောင်နားမလဲဘူးလားဘာညာလဲဟာအဲ့လိုဖြုတ်တာအဲ့ပက်ဆံနဲ့သိင်းဝအဲ့တချို့ရောက်လဲဖွက်ထားတော့ပေါ့ဖွက်ထားပြီးတော့တင်တန်းကြောင်းကြီးရောက်ပါတင်တန်းကြောင်းကြီးရောက်သွားလို့ရှိရင်အဲ့တင်တန်းကြောင်းမှလည်းအဲ့လိုစစ်တာပဲစစ်ပြီးတော့အဲ့လိုပက်ဆံတို့လက်ဝဲလက်စားတို့ဘာလို့ရှိလို့ရှိရင်အဲ့အကုန်ဖြုတ်သိင်းသွားဖြုတ်သိင်းသွားပြန်မပေးဘူးသိင်းပေးထားတာမဟုတ်ဘူးနော်ပြန်ဘူးမပေးတာအဲ့လိုကောင်မျိုးတွေအာတကယ်နော်စစ်တပ်ထဲမှာတကယ်ဖြစ်နေတာနော်စစ်တပ်အကြောင်းလူတွေကကောင်းကောင်းမသိကြဘူးမသိရောစစ်တပ်ကြီးကဟုတ်ကြီးမှန်တယ်စစ်တပ်ကြီးကတကူတက်ကြီးပဲဓမြတက်ကြီးယုံစရာကောင်းတဲ့အဖွဲ့အစည်းကြီးပဲအင်ပြန်ယုံစရာကောင်းတယ်ကျွန်တော်ကမောင်ကလည်းရှက်စရာကောင်းတယ်အဲအကြောင်းကျွန်တော်တို့ကဒီစစ်တပ်ကို reform လုပ်ရမယ်ဆိုတာဒါကိုပြောနေတာအဲ့ကလေးတွေပါသွားတဲ့ဟာတွေကအခုမှမဟုတ်ဘူးအရင်ကလေးကဘူးအရင်ကအဲ့တန်းသားတွေကငွေမကန်ရအောင်အဲ့ငွေရှိအကုန်လုံးသူတို့ယူသိမ်းလိုက်တာအဲ့မှာသူတို့တင်းနှန်းသားလာတာဘာလို့ပေးနေလဲငွေမကန်ရအောင်ပေးတယ်ပေးတယ်အဲ့လာစားမကြံဘူးအဲ့လာစားတလားဟိုဟာဘူးဒီဟာဘူးဒီဟာဘူးဟိုဟာဘူးနဲ့ဖြတ်တာဘာမှမကြံလာစားပေးတယ်သုံးရတယ်မထင်နဲ့အဲ့တင်းနှန်းသားလာစားအဲ့ကောင်တွေကမသုံးရဘူးရှောက်ဖြတ်တာအဲ့တင်းနှန်းကြောင်းမှာမျိုးစုံကောင်းစဉ်မျိုးစုံတက်ပြီးဖြတ်တာအဲ့ကောင်တွေပတ်စံမသုံးရအောင်အဲ့ဒီကောင်တွေအုံနေဖြစ်လို့ရှိရင်ဘယ်လိုလုပ်ရလဲဆိုတော့ဖက်ထိတ်ဒီပါဒီကောင်တွေသွားလှုပ်တယ်လိုင်းကန်ဒီမှာသွားလို့လို့ရှိရင်ဒီကောင်တွေဆက်လေးတွေပဲပေးလိုက်တယ်ဆက်လေးတွေဆက်လေးကိုဆေးဘောလေးတွေပါပဲအဲဒီကောင်တွေကဒါအဆောင်ပါဆိုဆေးဘောလေးများများရှိတဲ့ကောင်ရှာကြီးပဲဆေးဘောလေးနဲ့လဲပြီးတော့မှကျက်ဥနဲ့ဆေးဘောလေးလဲတာလို့ပါအဲဒါမျိုးတွေကိုမနက်ကြလို့ရှိရင်ဒီကောင်တွေ breakfast ကျက်ဥတစ်လုံးပေါ့နော်ကျက်ဥတစ်လုံးနဲ့မသားမနာထမင်းကျော်တေးပေါ့နော်တစ်ခွက်အဲအဲ့ဒါလေးနဲ့အပေးရင်အချို့ကဆက်လေးဖွာခြင်းနဲ့ဆွဲပြီးလို့ရှိရင်တော်ဟိုပါလဲကျွန်တော်တို့လက်ဖက်အရေးကြီးတစ်ခွက်ရဆွဲပြီးလို့ရှိရင် follow ဆွဲခြင်းနဲ့အဲ့တော့ဘာလို့ follow ဆွဲခြင်းတဲ့ခါကျ follow ကဝယ်လို့မရဘူးဝယ်လို့မရတော့ခုနလိုင်းကန်းတွေမှာအစာကြီးတွေဆရာကြီးတွေအရာရှိတွေလိုင်းကန်းတွေထဲမှာသွားပြီးမှအလုပ်လုပ်နေတယ်မှာစလိတ်တွေပဲရလာတယ်ကောအဲ့မျိုးဖွာခြင်းနဲ့ဖွာခြင်းရောက်မင်းအော်မင်းချက်ဝင်ရောက်စလိတ်ပဲနေတယ်အဲ့အဲ့လိုမျိုးအဲ့တော့ဘာနဲ့တူနေလဲဆိုတော့ကျွန်တော်ထောင်သားတွေနဲ့တူတယ်ထောင်ထဲမှာလည်းအလိုပဲထောင်ထဲမှာလည်းစလိတ်ကကျွန်တော်တို့လဲလေစရာငွေကြေးဖြစ်ပေါ့နော်လဲလေစရာအရာတစ်ခုပဲအဲ့လိုပဲတန်းသားတွေလည်းဒီကောင်ကြီးရှိကဘာမှဒီကောင်ကြီးရတာမရှိဘူးအကုန်လုံးဖြတ်တာအကြောင်းကကျောင်းအကုန်ဖြတ်တယ်အတင်းနှင်းစင်းသွားရင်အဲ့မျိုးဖြစ်စလောက်ငွေလေးနည်းနည်းပေါ်ပေါ်တော့ပြန်ပါလာတလောက်နော်အဲ့ဒါဒီကနေ့စစ်တပ်ဖြစ်ပြနေတာအဲ့ဒါနော်အဲ့တော့ဒီစစ်တပ်လောက်အောက်တန်းကျပြီဒီစစ်တပ်လောက်ကျွန်တော်တို့ရုပ်မာတာမရှိဘူးအဲ့တော့ဒီအရေးကိုကျွန်တော်တို့ reform လုပ်ရမယ်နော်ငွေကြေးကိုအကြမ်းဖက်စစ်ကောင်စီကတင်းထားကြတဲ့တတွင်ကြီးမြစ်ထံအသိရပါတယ်နော်အမငါတက်မြင့်လေးချင်းအကြောင်းမှာတရကမှာရှိတဲ့တင်းနှန်းသားတွေရဲ့ငွေကြေးတွေကိုနော်တင်းထားတယ်ပြန်မပေးဘူးနော်ပေးမယ်မထင်နဲ့နော်တင်းနှန်းသားငွေကိုတင်းထားတဲ့အပြင်နဲ့တင်းနှန်းသားများလက်ဝယ်တယ်နဲ့ငွေကြေးများတွေ့ရှိပါအေးအေးယူမယ်ဟုတ်ပါပြီဒါကတော့သုံးစံတိုင်းပါနော်အဲနောက်တစ်ခုကဟိုမင်းအောင်လိုင်းမင်းအောင်လိုင်းစိတ်တော်မှာအမျက်တော်ရှာပါတယ်အဲဘာလဲဆိုတော့အာရကတက်တော်အေးရဲ့ထိုးစေးကြောင်းနဲ့
ဖက်ပြေးသွားတဲ့အကြမ်းဖက်စစ်ကောင်စီတပ်ဖွဲ့ဝင်တို့ဘင်္ဂလားဒေ့ရှ်နိုင်ငံပိုင်နက်များအတွင်းနဲ့ချက်ချင်းဝင်ခွင့်မပေးဘဲနှက်မြင့်အတွင်းမှာ9နာရီကြာမျောနေခဲ့ရတဲ့ဖြစ်စဉ်ဖြစ်ပွားပြီးတဲ့နောက်တဲ့ဘင်္ဂလားဒေ့ရှ်နိုင်ငံတန်မကြီးအားတဲ့နေပြည်တော်၌တွေ့ဆုံတယ်အရှောသွားတွေ့တယ်ပေါ့နေပြည်တော်၌တွေ့တယ်ပေါ့ခေါ်တွေ့တယ်ပေါ့ခင်ဗျားတို့အလုပ်တော့မလုပ်သင့်ပါဘူးဗျာအဲကျွန်တော်စစ်သားတွေကိုဖက်ပြေးလာတဲ့လူတွေကယ်ပြီးပါဗျာအဲဘသူတွေ့လဲဆိုတော့ဂျမ်ဘတ်စစ်ကောင်စီရဲ့ဒုဝင်ကြီးချုပ်နိုင်ငံသားကြီးပြည်ထောင်စုဝင်ကြီးဦးသန်းစွေနောက်ဟိုဘက်ကတန်မကြီးကမိုဟာမက်မိုဟာဟူစိနော်သူတို့တွေ့တယ်အော်အဘိုင်းကြီးရဲ့ဘိုင်းကြီးပေါ့နော်ဘိုင်းကြီးရဲ့ကျွန်တော်တပ်သားလေးတွေထွက်ပြေးလာရင်ကယ်ပေးထားပါဗျာကျွန်တော်တပ်သားလေးတွေကမတိုက်နိုင်တော့ဘူးဗျကျွန်တော်လည်းသူတို့ကိုဘာမှလုပ်မပေးနိုင်တော့ဘူးခင်ဗျားတို့ကယ်တဲ့အသက်ပဲရှိမှာပါအဲဒါလေးကိုကျွန်တော်တောင်းဆိုပြရစီပေါ့ဗျာခေါ်တွေ့တယ်ပေါ့နော်အဲ့လိုအနေအထားမျိုးဖြစ်သွားတာအဲ့ကိစ္စနဲ့ပတ်သက်ပြီးတော့မောင်မောင်တို့ကလည်းဘလူတရင်တွေရလာလိုက်ပြီကျွန်တော်နေတော့အံ့ဩတယ်ဗျာဒါကတော့သူတို့ဟိုဘောမှာအချင်းချင်းပြောတာပေါ့နော်ဒါတကယ်ဖြစ်နိုင်တယ်လို့လည်းကျွန်တော်ကသုံးသပ်ပြီးတယ်ပြီးရင်ကျွန်တော်အိုက်ဗီဒီယိုလေးဖွင့်ပြအောင်စင်ကူးမျိုးနဲ့တိုက်ပွဲအတွင်းမှာနောက်တစ်ခုကပေါ့နော်စင်ကူးမျိုးနဲ့တိုက်ပွဲအတွင်းမှာ AR မြေအတွင်းစီဘုံနေနဲ့ထွက်ပြေးသွားတယ်ဘိုးအဆင့်အရာရှိနှစ်ဦးပါဝင်တဲ့အကြမ်းဖက်စစ်ကောင်စီတပ်ဖွဲ့ဝင်9ဦးကိုဇူလိုင်18ရက်နေ့ညနေကဖမ်းဆီးရမိထားပါတယ်ဟာမင်းတို့ကလည်းကြားလိုက်ရင်ခွေးပြေးဝက်ပြေးတွေကြီးပဲနော်ဝိဝတ်ပြေးတွေကြီးပဲဘယ်လိုလုပ်မလဲ။အော်ဒီကောင်ကဘယ်လိုပြေးတာလဲဆိုတော့ဒီကောင်ကစီဘုံနေနဲ့စီဘုံနေနဲ့ AR မြစ်ထဲကိုအစင်းပြေးတာ။အစင်းပြေးတော့မိသွားတာပေါ့ဗျာ။အဲ့တော့9ယောက်ကစင်ကူးရှင်မိုးတော်ဖျားပေါ်နေမြေထဲကိုခုံချပြေးတာ။အဲ့တော့ရှင်မိုးတော်ဖျားပေါ်နေစင်မြေထဲကိုခုံချပြေးတယ်။သူတို့ဝင်နေကြပြူရွာကိုအဲပြူရွာကိုကတ်တာ။ပြူရွာကိုကတ်တယ်ပေါ့နော်။အဲ့ရွာကိုကာကွယ်ရေးတပ်ဖွဲ့တွေတိန်းနာတာမသိပဲဝင်ကတ်တာဖမ်းလိုက်အဖမ်းခံလိုက်တာ။အော်ဟေးငါတို့တော့ဒါကငါတို့ပြူရွာပေါ့ကွာ။အဲငါတို့လှုပ်ပြီးတော့အဲ့ရွာရောက်ရင်တော့အဲကဲအဲအသက်ဆုံးပြီးတော့ရေကူးပြီးအဲ့ရွာဝင်တာပေါ့ဗျာအဲ့မှာဟိုကကျွန်တော်တို့ကာကွယ်တပ်ဖွဲ့တွေကအဲ့ရွာဝင်ကြိတ်ပြီးသွားရင်အဲ့မှာဖမ်းမိတာပဲနော်အဲ့လိုပါဆိုအဲ့ကောင်ကြီးမင်းတို့ကြေးเสียမြေမရှိတော့ဘူးကွာအဲ့ကောင်ကြီးရဲ့မင်းတို့လက်လက်ချပါမင်းတို့တော့အကောင်းဆုံးဖြေပဲနော်အဲ့လိုအဲ့ဒါနဲ့ခေါင်းရောက်မိတယ်ပေါ့ဗျာနော်ဂျမ်းမတ်စစ်ကောင်စီနဲ့ပြူစောရီများကတဲ့စင်ကူးမြို့ရဲစခန်းနဲ့ AR မြစ်လယ်မှာအခိုင်အမာတက်ဆွဲလာတဲ့ထုံကြီးစခန်းကိုရေကြောင်းကနေခတ်ခဲထိုးစစ်ဆင်တိုက်ခိုက်ခဲ့ပြီးယနေ့နံနက်ပိုင်းမှာတဲ့အပြစ်ဒဏ်သိမ်းယူခဲ့ပါတယ်ကျွန်တော်တို့ PDF တွေကနော်ယနေ့နံနက်ပိုင်းဆိုတော့သူကအဲသတင်းထုတ်ပြန်တာ18ရက်နေ့18ရက်နေ့မနက်ပိုင်းနော်18ရက်နေ့မနက်ပိုင်းကမဲအခုရဲသားကြီးရတယ်နော်ရဲသားကြီးရတယ်ဒီကောင်ကြီးညံကောင်းလာပြီနော်ညံကောင်းလာပြီအဲ့လေးပြောပြအောင်မယ်ညံကောင်းလာတဲ့ဟာအဲ့တော့ဘာလဲဆိုတော့ရခိုင်ပြည်နယ်တောင်ပိုင်းကြောက်ဖြူမြို့မရေကျွန်းရဲစခန်းမှာတာဝန်ကျနေရဲတပ်သားရဲတပ်သားအစင်နော်လက်နက်တိုက်ကိုဖောက်ထွင်းပြီးတော့တနက်ဆယ်လက်နဲ့ကြီးစံထောင်ချီယူဆောင်ထွက်ပြေးသွားသဖြင့်တဲ့စစ်ကောင်စီကအပူရင်းလိုက်ရှာနေတယ်တဲ့အဲ့တော့အဲတနက်ဆယ်လက်ပေါ့နော်တနက်ဆယ်လက်ဆိုရင်တော့ဒါသူတယောက်တည်းလှုပ်တာမဖြစ်နိုင်ဘူးမနိုင်ဘူးတနက်ဆယ်လက်နော်တရင်ရတော့ဆယ်လက်ပေါ့နော်ဆယ်လက်ကတော့မနိုင်ဘူးနောက်ကြီးထောင်းကြီးကြီးရလေးကြီးတွေထောင်းကြီးယူတာလည်းမဖြစ်နိုင်ဘူးဒါပေမဲ့တနက်ဆယ်လက်နဲ့ကြီးထောင်းကြီးတကယ်ယူတယ်ဆိုလို့ရှိရင်အဲ့ရဲတပ်သားတယောက်တည်းမဟုတ်ဘူးနောက်ထပ်လူတွေပါအောင်မယ်နောက်ထပ်ကျွန်တော်တို့ပေါ့နော်အရက်သားတွေလည်းပါခြင်းပါမှာပေါ့နော်ပါအောင်အဲ့ဒါမှတည်လို့ရမှာပဲတနက်ဆယ်လည်းဘလို့တည်လို့ရမှာတနက်3လက်တောင်မှ3လက်ထိုင်ရင်တော့မှနေနေပြီလို့ကကဲဘလို့လို့ဒီကျွန်တော်တို့တော်လိုင်းတက်ဖွဲ့ရရှိသွားဖို့နော်နောက်ကြည်ပုံးနေဘလို့မှသိတော့မလွယ်ဘူးနော်အဲ့တော့အကူတွေပါလိုက်မယ်နော်အကူတွေပါမယ်လို့ထင်တယ်အဲရဲတပ်သားကတနက်တိုင်းကိုပေါက်ထွင်းမိတဲ့တနက်များနဲ့ထောင်ချီတဲ့ကြည်စံတွေကိုယူသွားရတဲ့အရာရှိနှူးကန်ဆောင်တဲ့6လုံးမျိုးတနက်2လက်ပဲကျန်ခဲ့တယ်တဲ့စက္ကန့်မှာနော်အော်ကင်းဆောင်တာဝန်ကြချိန်မှာအဲ G3 ရှစ်လက်တဲ့ G4 တက်လက် MA94 94ကတော့အတူပေါ့ကျွန်တော်တို့ဦးစီးပုံစံမျိုး94တက်လက်ပေါ့နော်စုစုပေါင်းတနက်10လက်တဲ့ G3000 နဲ့နော်လက်ပြုံနှလုံးနဲ့ဟာဒီကောင်တော်တော်ပြင်းယူရတာပဲနော်အဲတော်တော်လေးယူရတာပဲထွက်ပြေးသွားတယ်လို့တဲ့ရခိုင်လုံခြုံရေးအတိုင်းဝန်းနဲ့နှီးဆက်သူတွေကပြောပါတယ်ပေါ့နော်အဲတော့မဒေးကျွန်းကတော့မဒေးကျွန်းဆိုတာကကျွန်တော်တို့တရုတ်ပိုင်လိုင်းပေါ့နော်တရုတ်ပိုင်လိုင်းလို့ခေါ်တယ်မိုင်900နီးပါးရှည်လေးကတရုတ်မြန်မာရေနံပိုက်လိုင်းငါဒီအိန္ဒိယသမုဒ္ဒရာအစိတ်ပိုင်းဖြစ်တဲ့ဘင်္ဂလားဒေ့ရှ်တွေကိုအဝင်ထွက်ပြုလုပ်နိုင်တဲ့
ရခိုင်ပြည်နယ်တောင်ပိုင်းမရေကျွန်းကနေစပြီးတာမရေကျွန်းကနေစပြီးတာအဲ့ဒါမရေကျွန်းဆိုအဲ့ဒါပဲအဓိကကတော့ကျွန်တော်တို့ရေနံပိုက်တိုင်းပေါ့နော်ရေနံပိုက်တိုင်းအဲ့ပိုင်လိုင်းကြီးကနေပြကျွန်တော်ပြောရမယ်သူတို့လိုချင်တဲ့ဟိုဘက်ကျွန်တော်တို့အနောက်ဘက်ကနေလာတဲ့သူတို့လိုချင်တဲ့လောင်စာတွေကိုအဲ့ဒီပိုင်လိုင်းကြီးထဲကနေပြီးတော့တရုတ်ပြည်တွေကိုပို့ပေးနေတာဒါပဲနော်အဲ့တော့ရေးကြည့်ပါတယ်ပထဝီအဲကျွန်တော်တို့ပထဝီနိုင်ငံကြီးကတရုတ်နိုင်ငံကကျွန်တော်တို့အတော့အရေးကြီးပါတယ်တရုတ်ကလည်းတရုတ်ကလည်းကျွန်တော်တို့နိုင်ငံအရေးကြီးပါတယ်အဲ့ဒီထဲမှာကျွန်တော်တို့လှလဘွားကစားနိုင်တရုတ်ကိုထိန်းချုပ်နိုင်တော့အဆင်ပြေပါပါနော်အဲ့တော့ရခိုင်ပြည်နယ်မှာတဲ့ရခိုင်ပြည်နယ်မှာနိုင်ငံခြားရင်းနှီးမြှုပ်နှံမှုစီမံကိန်းပေါင်း28ခုရှိတယ်။တန်ကြေးကအမေရိကန်ဒေါ်လာ 6.2 ဘီလီယံကျော်ထိရှိတယ်။ဒါရခိုင်ပြည်နယ်တစ်ခုတည်းပဲเนาะ။နောက်ဆုံးသတင်းလေးကတော့အားကြမခံကျွန်တော်တို့အမ်းမှာလည်းတိုက်ပွဲတွေပြင်းထန်နေပါတယ်เนาะ။ရခိုင်အမ်းမြို့အနောက်ပိုင်းအမ်းမြို့မှာရှိတဲ့အနောက်ပိုင်းတိုင်းစစ်ထဏာချုပ်နာဘခကိုအရခတပ်တော်ကထိုးစစ်ဆင်တိုက်ခိုက်နေပါပြီ။เนาะအမ်းမြို့အနီးမှာတိုက်ပွဲတွေပြင်းထန်နေတဲ့ဆိုတဲ့အကြောင်းတရင်ရရှိပါတယ်အဲ့တော့နဘခခမရ310ခမရ302ခမရ303နောက် GE နောက် BE စေတက်နောက်ဆက်နေပစ္စည်းတက်အိုက်တက်တွေရှိရပေါ့နော်အိုက်တက်တွေကိုခြေမုံနိုင်ပြီးပေါ့နော်အန်ကြပြီအဲ့တိုင်းစစ်ထဏာကျတော့လိုအပ်သိရှိရမှာပေါ့နော်ဟုတ်ကဲ့ပါဒါလေးတွေတော့ဒီကနေ့အတွက်တရင်တွေပေါ့နော်တရင်တွေအဲ့ဆိုရင်ကျွန်တော်တို့မောမောင်တစ်ချက်ကြည့်မယ်မောမောင်ဒေါ်ဘကအခြေအနေကိုကျွန်တော်အနေနဲ့ပြောပါမယ်အဲ့တော့ဒီအရှုံရှင်းကသုံးဝင်ဆိုင်တော့သုံးဝင်ဆိုင်ပေါ့ပတ်သက်နေတယ်သုံးဝင်ဆိုင်ဆိုတော့မြန်မာနေမှာရှိနေတဲ့နေသားဆောင်တွေစစ်တပ်တွေရဲ့အကြီးအကဲလူကြီးမင်းများရဲ့လောက်အောင်ငယ်သားပေါ်မှာဆက်ဆံပုံတွေတော့ဟိုဘလိုခေါ်မလဲဆိုရင်ခိုင်းစေပုံတွေဟာလူမဆန်တဲ့ခိုင်းစေမှုတွေဖြစ်လာတာကိုသွားတွေ့ရတယ်ဒါကတော့သူတို့ကတစုတစ်ဖွဲ့ဒါတပွင့်ပေါ့ဗျာနော်ပြီးတော့ရှိရင်နာဆာကလူကြီးမင်းများကတပွင့်ပေါ့ဗျာနော်နှစ်ပွင့်ပေါ့နှစ်ဖွဲ့ပေါ့ဒါပြီးတော့လို့ရှိရင်တော့ဘင်္ဂလားဒေ့ရှ်အဲဘင်္ဂလားဒေ့ရှ်ကတပွင့်ပေါ့ဗျာနော်အဲ့တော့အဲ့ဒီမှာရှိနေတဲ့ခေါင်းပေါင်းကြီးကဲကြီးကကျန်တဲ့စခန်းငယ်လေးတွေကိုစစ်ဖို့မပြောနဲ့သူတော်မအခန်းထဲကထွက်ရလားလို့ဆိုတော့မေးခွန်းနေရမေးခွန်းထုတ်နေကြပါနော်အဲ့ဒီနေချားဆောင်ငါးတဲ့ကနေပြီးတော့နေချားဆောင်စခန်းဆိုတာဒါအကြီးစခန်းကြီးထဲမှာခေါင်းပေါင်းကြီးထိုင်တယ်အဲ့ခေါင်းပေါင်းကြီးကြီးကအပြင်အောင်ထွက်ဖို့မပြောနဲ့သူခန်းထဲအောင်သူအပြင်မှာထွက်တဲ့ပုံစံမျိုးတွေထိကျွန်တော်ကြားသိနေရတယ်အဲ့တော့လောက်နေသားလည်းမေးနေပါတယ်နော်ဟိုတခြားအခက်စခန်းတွေကိုဆက်သွယ်မင်းမြန်ကြည့်ရှုစစ်ဆေးဖို့အတွက်ခင်ဗျာအပြင်အောင်ထွက်ရလားဆိုတော့မေးနေပြီနော်အဲ့တော့အဲ့စခန်းကြီးတွေအဲ့ဒီလိုခြေနေမျိုးတွေရှိတယ်ပေါ့ဗျာနော်ဟုတ်ပြီအဲ့တော့စခန်းငယ်လေးတွေကအင်အားလည်းအင်အားကလည်းမရှိအဲ့လိုအင်အားမရှိတဲ့ခါကျတော့ခဏကစခန်းလေးတွေဖြစ်တဲ့မကြီးချောင်းတို့ဘာလို့ကဘာကြောက်ကြသွားလဲဆိုရှင်ပြစ်ကူလည်းမရဘူးစစ်ကူလည်းမရဘူးရိတ်ခါကလည်းနဲခင်းရန်ကလည်းနဲတဲ့ခါကျတော့နောက်ဆုံးပိတ်တော့ဒီတပုံရဲ့လက်အောက်မှာကြာရှုံးသွားရအကုန်လုံးပေါ့အဲ့လိုမျိုးပြစ်ချနဲ့ရေထဲကိုကန်ချပြီးအပြောက်ရှင်းတဲ့ပုံစံမျိုးတွေဖြစ်ခုဆိုရင်နေသားဆောင်တွေစစ်ပီတွေအားလုံးကရင်ဆိုင်နေရပါတယ်အဲ့တော့ဒီချင်းရမှာဒီလောက်ရဆိုဆိုတော့ကြီးရန်ကြောက်ဖို့ကောင်းတယ်ပေါ့ရန်ကြောက်ဖို့ကောင်းပြီးတော့ဒါပထမနံပါတ်1ချက်နေနဲ့လူမဆန်တဲ့လောက်ရနော်အဲတပုံတော့မဟုတ်တော့ဘူးဒါကဒုက္ခရောက်လာတဲ့သူကိုလူသားချင်းစာနာထောက်ထားမှုအကူအညီနေနဲ့တော့မပေးတော့ဘင်းနဲ့နောက်ဆုံးပြီးတော့အပြောက်ရှင်းတဲ့ပုံစံမျိုးဟောဒီအပြောက်ရှင်းအပြောက်ရှင်းဆိုတဲ့စကားကိုဘယ်သူကပြောထားလဲဆိုတော့ကျွန်တော်ပြန်ပြီးတော့အဲတင်းတင်းချက်ချက်ကိုကျွန်တော်လေ့လာကြည့်ပါတယ်ဒါကြာကြည့်တဲ့အခါမှာအဲ့ဒီမှာမြေပြင်မှာတကယ်တမ်းဆောင်ရွက်နေတဲ့အဲ့ဒီနေကြီးအကြီးအကဲပေါ့ဗျာနော်နာခခငါးကနေကြီးအကြီးအကဲကဘလို့ပြောထားလဲဆိုတဲ့ခါကြတော့မင်းတို့ဘာပဲဖြစ်ဖြစ်တိုက်ပွဲဖြစ်ရင်တောင်းခံအသေးခံပြီးပြန်ချနောက်ဆုတ်လာရင်ဆုတ်လာတဲ့ကောင်ကိုပြစ်တတ်မယ်အေးဒါမှမဟုတ်ဘူးဆိုလို့ရှိရင်စစ်သားဆိုလို့ရှိရင်လည်းနောက်ဆုတ်လာပြီးဟိဆိုလို့ရှိရင်ပြစ်တတ်ခံမယ်အဲပြီးတော့လို့ရှိရင်တော့ကြဆုံးစင်းရင်တင်ပြီးတော့စင်းရင်ထောက်ပြစ်မယ်ဆိုတဲ့ပုံစံမျိုးပေါ့အပြောက်ရှင်းပြစ်မယ်ဆိုတဲ့ပုံစံမျိုးတွေထိအဲချင်းချောက်ခံထားရတယ်ဆိုတော့တော်တယ်။အော်အဲ့တော့ကျွန်တော်ကြည့်တာကတော့ဒီပေါ့ဒီတပ်ဖွဲ့ဝင်တွေအခုလိုမျိုးအပြောက်ရှင်းခံရတယ်။ဒီအပြောက်ရှင်းခံရမှုဟာဘင်္ဂလားဒေ့ရှ်ကလောက်တာလား
ဒါမှမဟုတ်လို့ရှိရင်လေဒီဘောနေမြေခံပေါ့နေမြေခံခေါင်းပေါ့နေမြေခံအကြီးကဲပေါ့ဂျီဝမ်လို့ပါလို့ရဲ့နေမြေခံအကြီးကဲတော့ကညာသူတို့ရဲ့ဒီအာစာဆိုတဲ့အဖွဲ့အစည်းရှိနေတာဟုတ်အဲ့ဒီအာစာဆိုတဲ့အဖွဲ့အစည်းစီကမှတစ်ဆင့်ဒီလူတွေကိုပျောက်ရှင်းတဲ့ပုံစံမျိုးတွေလား ဒါတွေကဟိုသုံးဝင်းဆိုင်ပြဿနာဖြစ်သွားဒီနေရာမှာနာဆာကနေနဲ့ပါလုပ်တာလေနာဆာကနေနဲ့လေဒီလူတွေကိုပုံမှန်အားဖြင့်လေရင်နဲ့ပြန်ခေါ်တာတွေသင်္ဘောနဲ့ပြန်ခေါ်တာတွေရှိတယ်အဲ့တော့နာဆာကအနေနဲ့ကဟိုဘက်ကိုလက်မခံတဲ့လို့ပြောထားလားအဒါဒီနေရာမှာကျွန်တော်တို့ကဒီပြဿနာရဲ့ပါဝင်ပတ်သက်မှုအားလုံးကိုကျွန်တော်တို့ကာကနာနာအခုဆိုရှင်တော့အဖြေရှာရမယ်အဲ့တော့နာဆာကဒီလေဒီဒီကိစ္စ
tu lu nen ji khan ba da bon ma tu lu le da bon ma be a sa ne paw mi lo mya di kai sa ko lat sa phyaw da la di di kai sa ma paw win pat tat ni de bangladesh kan chi saung phwe ka aw ba lo le di tong pwin sai pyatana ga ti ti le ma haw ko da ne pat tat pi lo sit man mu te cha mu ne lo khaw mya so shin ti cha mu ko lo chan lo tat nai song chan lo lite chi de khan ma lo တော်တော်များများထောက်ထားတယ်ရတီပြုတ်လို့လုံးဝရတဲ့အခြေအနေမျိုးတွေရှိရဲ့တို့ကတော့အခုလိုမျိုးသတင်းတွေကြားသိနေရတယ်အချက်လက်တွေကိုလိုက်ကြည့်တယ်ချက်လက်တွေလိုက်ကြည့်တဲ့အခါမှာလည်းဟိုဘယ်လိုခေါ်မလဲဆိုလို့ရှိရင်အများကြီးအများကြီးခိုင်လုံနေတာကိုသွားတွေ့ရတယ်အယောက်20ပေါ့ဗျာနော်ခေါင်းပေါင်းအပါဝင်ဆိုလို့ရှိရင်ခေါင်းပေါင်းနဲ့နှစ်ပေါင်း18လောက်တော့ရှိမှာဖြစ်တယ်အယောက်20လောက်ရှိတယ်အဲ့ဒီအယောက်20မှာမှအားလုံးဘယ်သူမှမလွတ်ပဲနဲ့အခုချိန်ထိရောပဲကျွန်တော်တို့ကြည့်ရတဲ့လောက်ဆိုလို့ရှိရင်တော့ကြံနေတဲ့တပ်ဖွဲ့ဝင်တွေကိုပါအစဖောက်ပြမဲ့ပုံစံမျိုးတွေအထိကျွန်တော်တို့ကြားသိနေရတယ်ဒါမှမဟုတ်လို့ရှိရင်လည်းခင်ဗျားတို့နေနေကအာစာကလက်အာစာကူများလက်ထောက်ချပြီးတော့လုပ်ခိုင်းတာလားနော်ဒါမှမဟုတ်ရှင် RSO ကမိပြီးတော့ RSO ကနေပြီးတော့သွားတောင်းတယ်မင်္ဂလာစရာတောင်းပြီးတော့ RSO လက်ထက်ကိုထည့်လိုက်တဲ့အတွက်ကြောင့်မို့ RSO ကလွတ်တာလားဒါမှမဟုတ်ရှိရင်နေနေခံကပဲအာစာကိုခိုင်းပြီးတော့လုပ်ခိုင်းတာလားကဲအဲ့လိုတော့ရှိတယ်နော်အဲ့တော့မင်းအွန်လိုင်းအောက်မှာမင်းအွန်လိုင်းရဲ့အမှုတော်ထမ်းနေတဲ့ပုံကူများလေနော်ပုံကူလေးများပေါ့နော်အဲ့တော့မင်းတို့ရဲ့အသက်ကဘယ်နေရာမှာအမခန့်ချက်မရှိဘူးအမခန့်ချက်ရှိတဲ့နေရာတနေရာပဲရှိတယ်မင်းတို့အလံပြူထောင်ပါနော်ပူပေါင်းပါဒါပဲရှိတယ်နော်ဒါအခုသူတည်င်းရထားလို့နော်သူတည်င်းရထားလို့ဒါသူပြောတာနော်အဲ့သူတို့ဘောမာတွေလည်းမှာလေတည်င်းနေရှိတာပဲနော်အဲ့တော့အဲ့လိုအနေထားမျိုးရှိတယ်ဘာလို့ဖူကောင်တွေကနောက်မဆုတ်ပဲတိုက်ခိုင်းလေဆိုတော့အဲ့အကြီးပိုင်းဆိုတဲ့ကောင်တွေကအချိန်မီးထွက်ပြေးဖို့အတွက်ပြင်ဆင်ထားပြီးသားเนาะသူတို့ကိုလည်းသူတို့အသက်ကိုကယ်ဖို့အတွက်လည်းနောက်ပိုင်းမှာဒီရေချင်းတွေဘာတွေကလည်းပြင်ဆင်ထားပြီးသားအဲ့တော့တကယ်လို့ဒါဒီစကန်းတောင်းခံနိုင်လို့ရှိရင်သူတို့နာမည်ကောင်းရမယ်မင်းတို့အသက်ရင်ရမယ်เนาะတကယ်လို့ဒီစကန်းကလုံးဝတောင်းမခံနိုင်တော့ဘူးဘလို့မှမဆုတ်မဖြစ်ဆုတ်ရတော့မယ်ဆိုလေသူတို့ကသူတို့အသက်အန္တရာယ်လွတ်ကင်းဖို့အတွက်သူတို့ကစီမံပြီးသားเนาะမင်းတို့ဘာသာမရှိတာမင်းတို့အသက်အန္တရာယ်လုကင်းဖို့အတွက်အစီအမံမင်းတို့မှာတာမရှိတာအဲ့တော့မင်းတို့အတွက်အကောင်းဆုံးဖြေရတော့နောက်ထပ်လောက်ထပ်နောက်ထပ်လာမယ့်တိုက်ပွဲတွေနော်အခုတိုက်ပွဲမဖြစ်တဲ့နေရာတွေဟာဒီဗီဒီယိုဖိုင်တွေကိုကြည့်မိမယ်လို့ထင်ပါတယ်နော်အဲ့တော့အတိတရားဝင်ဖို့လိုအပ်ပါတယ်အရေးကြီးဆုံးအချိန်တွေကိုရောက်လာပါတယ်နော်မင်းတို့ကိုတန်ဖိုးမထားပါဘူးရှေ့ပိုင်းမှာလည်းပြောခဲ့ပြီးပါပြီနော်ဒီနေ့နည်းနည်းလေးရှည်သွားပြီအဲ့တော့ဒီလောက်ပဲပြောချင်ပါတယ်အတိကိုအသက်ကိုညံမဆော့ရင်နော်မင်းတို့တေလန်းနဲ့မလွဲမသွေရင်ဆိုင်ရမှာဖြစ်ပါတယ်နော်ဟုတ်ကဲ့ပါဒီလောက်ပါပဲအားလုံးကိုကျေးဇူးအများကြီးတင်ပါတယ်ကျွန်တော်ပရိသတ်ကို